အားလုံးပဲမင်္ဂလာပါရှင်မြမအော်ဒီယိုဘုတ် YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်နော်ဆရာညီညီနိုင်ရဲ့လူတိုင်းအတွက်အောင်စိမ်းဆိုတဲ့စာအုပ်ကလေးကိုအော်ဒီယိုဘုတ်အနေနဲ့ပြန်လည်တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အပိုင်းအသစ်တွေကိုမလွတ်တမ်းနားဆင်ကြနေဆိုရင်တော့ကျမတို့ရဲ့မြမအော်ဒီယိုဘုတ် YouTube Channel လေးကို Subscribe လုပ်ထားပေးဖို့မမေ့နဲ့နော်အခန်းနဲ့ရရင်စိမ်းလူတယောက်အတွက်ပထမဆုံးတာဝန်ကကျောက်စိတ်ကိုအစားထိုးရမှာတည်ငြိမ်နေဖို့ပဲဖြစ်ပါတယ်။သူ့လောက်ရက်တွေကသူ့ချီဘဝအောက်ကျောက်စိတ်တွေရောက်တဲ့အထိအသေးအတန်စူးစမ်းရမှာပါပဲ။သောမတ်ကာလိုင်လေကောင်းမွန်ရောင်တယောက်ကသူ့ဘဝမှာအရေးကြီးဆုံးသင်ခန်းစာကိုဟိရဖို့နွားရီကျောင်းရင်ကရခဲ့တာလို့ပြောပါတယ်။သူ့ဘဝတစ်ခုလုံးမှာနွားချံတွေမှာလောက်ခဲ့ရတာနဲ့အမျှဆောင်တွင်းမုံတိုင်းကနွားအုပ်တွေကိုအသေးပြောက်များစေခဲ့တာတွေ့ရပါတယ်ဆောင်လီနဲ့အေးများတဲ့မိုးတွေကမြခင်တွေကိုတဝင်းဝင်းဖြတ်တန်းရက်ကန်နေပါတယ်လေပြင်းကတဝောဝောနဲ့တသေးသေးအေးအာမကြီးဖြစ်လာစေတာပါလွင်ပြက်လာတဲ့ရေခဲတုံးတွေကအသားထဲကိုခွဲဝင်တက်ပါတယ်ဒီလိုတဘာဝလေဝင်မုံတိုင်းကြမ်းကြုတ်ရက်စက်မှုကိုနွားအများစုကနောက်လှည့်ကြောပေးပြီးခံကြပါတယ်ပြီးတော့တဖြည်းဖြည်းရှိကိုအုပ်လိုက်ကြီးမျောသွားကြတာမိုင်းချီပြီးလွင့်ပါသွားတာတွေလည်းရှိပါတယ်နောက်ဆုံးကြတော့တန်ဆူးချိုးခြံစည်းရိုးတွေနဲ့တိုးပြီးအဆုပ်လိုက်အပြုံလိုက်စီဝင်ကြွေကုန်ကြားရတော့တာပါပဲဒါပေမဲ့ဟိရဖို့နွားတွေကတော့မတူတမူချခဲ့ပါတယ်သူတို့နွားအုပ်ကြီးကတော့မျိုးကောင်းမျိုးတန့်နေပြီပြီလေပြင်းတိုက်ရဘက်ကိုအတိညာရှိရှိမျက်နာမူပြီးကောင်းထိုးခံထားကြတယ်။တကောင်နဲ့တကောင်ပခုံးချင်းရှင်ပုတ်ကပ်ပြီးပေရက်ကမုန်တိုင်းတံကိုအန်တူခဲ့ကြတယ်။ဒီလိုနဲ့များသောအားဖြင့်ဟီရာဖို့၌နွားရီဟာအသက်ရှင်လျက်အကောင်းပကတိနီးပါကြံခဲ့တာတွေ့ရတယ်။ဒါကတော့မျက်ခင်းလွင်ပြင်းတွေကကျွန်တော်ရခဲ့တဲ့အကြီးအကျယ်ဆုံးသင်ခန်းစာလို့ဆိုရမှာပါပဲအဲ့ဒါလိုပဲဘဝမုံတိုင်းတွေကိုမျက်နှာချင်းဆိုင်ထိတ်တက်ရင်ဆိုင်ဖို့ပဲရှိပါတယ်ကောင်းမွန်ကြီးကမှတ်ချက်ပေးခဲ့တာပါသင်ခန်းစာကတော့ရုပ်တိတံပြီးခိုင်မာပါတယ်ကြောက်ရွံ့နေရတာတွေကကွင်းရှောင်ဖို့မကြိုးစားပါနဲ့လေပြင်းမုံတိုင်းဘေးကဝေးအောင်လွတ်မြောက်အောင်ပြေးဖို့ကြိုးစားရင်လဲရောပါသွားဖို့ရာရှိပါတယ်လူတိုင်းကတော့ကြောက်စရာကောင်းတဲ့အခက်ခဲတွေကိုထိတ်တန့်ရင်ဆိုင်မလားရှောင်ပြေးမလားအကြိမ်ကြိမ်အထက်ထက်စဉ်စားဆုံးဖြတ်ကြရမှာပဲဖြစ်ပါတယ်တကယ်ဆိုရင်ကြောက်စိတ်အများစုဟာအခြေအမြစ်မရှိသလိုအတလူကြီးဖြစ်နေတတ်တာပါကျွန်တော်မိတ်ဆွေတယောက်ဟာသူ့တူတာကြုံခဲ့ရသမျှကြောက်ရွံ့မှု62ရာခိုင်နှုန်းဟာတကယ်တမ်းဖြစ်လာတာမဟုတ်ဘူးလို့ဆိုပါတယ်။၈၀၀ခိုင်နှုန်းလောက်သာဖြစ်လာတယ်လို့။ဟာဘယ်ရမလဲကျွန်တော်ကအဲ့ဒီကောင်တွေရှေ့မှာမတ်တရက်ပြီးကင်ပြစ်လိုက်ရကအနိုင်ရလိုက်တာပေါ့။အဲ့လိုပြောပြီးအားရပါရပြောပြီးဆက်လိုက်တဲ့စကားကတော့ကြောက်စိတ်အလုံးဟာထိန်းချုပ်လို့ရတာတွေကြီးပါပဲ။ကြောက်စိတ်တွေကိုဖျောက်ဖျက်ဖို့စီမံကိန်းအဆင့်၃ဆင့်အမှတ်စဉ်၁ယုံကြည်ချက်ရှိတဲ့လူဖြစ်အောင်တန်ရိပ်တန်ချပါကြောက်စိတ်ကိုပယ်ဖြတ်ရမှာနံပါတ်၁အနေနဲ့ဆုံးဖြတ်ချက်အပိုင်းချပြီးပြောဖို့ကငါတော့ကနဲ့ကြောက်စိတ်တွေထပ်နှိပ်ဆက်တာမခံကျင်ဘူးငါစိတ်ထဲကစိုးရိမ်တော့ကနဲ့ကြောက်စိတ်တွေကိုဖယ်ထုတ်ပြစ်မယ်သူတို့ငါကိုထပ်ပြီးကြီးစိုးလို့မရစေရဘူးခုငါဆုံးဖြတ်လိုက်ပြီအခုတန်ဒိဋ္ဌံချလိုက်ပြီငါတောကတွေနဲ့ကြောက်စိတ်တွေကိုထိန်းချုပ်ထားလိုက်ပြီပယ်ပစ်လိုက်ပြီငါဟာယုံကြည်မှုအခိုင်အမာရှိတဲ့လူဖြစ်နေပြီစင်စစ်တော့ဒီလိုပြောရုံနဲ့မပြီးသေးပါဘူးပြင်းပြတဲ့ဆန္ဒနဲ့ထက်လောင်းပြီးလက်တွေ့ချင့်ကြံဖို့လိုပါသေးတယ်အမှတ်စနစ်တစ်ချိန်မှာကြောက်စိတ်တစ်ခုကိုပဲအာယုံပြုပါ။စာရွက်တရွက်ကိုယူပြီးကိုယ်ကြောက်ရွံ့နေမိတဲ့အကြောင်းကိစ္စအလုံးကိုစာရင်းပြုစုလိုက်ပါ။
第一次嘛，阿比总把哦，哎呦，大嫂也对嘛。第二，第一次我得查理那边，哥哥有人亲自提哦，找你时的也过去吧。阿住这边，老老实，你是你来，阿那我先阿比总给啥偏要嘛不？艾丽教授的苦累我阿用表皮带开口送偏吧。教授个背的阿真样个。白罗马兰姆凯马呢 ？Stonewall Jackson， 不久前 Stonewall Jackson 将塞兰德伯格卖米完的啦。别人是骗你的，人家不，这些哈都是不久之内是因为太你的。杜哥，山南都当家嘛，也顺便你也得别问债务，暂时给他吧。这哈，马哈比划一样。表妙的是妈妈喂，拉拉个讲的路，阿面不个嘞，偏难解释吧嘞。是因为比嘛，不就掉个，大伯妹，不就几个面，只能咯开悠悠嘛喂。另外，阿他们娘嘛古咯，苏州米吧嘞，不就几家生个，没得太阳来吧嘞，都不就你也看么，来点来的，明也叫谁个？龙索阿姐背大姑，背罗马那么看嘛那步骤，每夜叫谁个阿姐背带着那姑，奶奶立马那么看来把奶路表来的思维。姑算个那亲妈，阿早的庙外偏偏来那姑，但你阿没稀罕的命，苦那个阿是一身姑，得不加些吧？沿途瑞个得平静呢，姑的腰车再没输赢，难不不会不好了。大妹妹，谁个不掉骨？奶奶电脑，啥追了没？叫谁追？这牛逼的牛，飘亏奶奶不？没看着啦，追呀吧嘞没？印第安路尼亚女个，前途无业，前途无业别不查嘞，是低调奶奶，空阿瑞周边，都过得奶奶路过，问大爷来路，兄弟家嘞。印第安路尼调耶，得地下，杜卡马巴查嘞，上苏哲森呢，住嘞，物业边那面保姆地边，不刚得拆，刚拿来收呗。这钱马得苦收的喽，交友木物业边瑞哥，这拆这也比这也，巴查来没收耶，得地瑞不是那边，交税瑞哥得苦钱，见阿奶在奶妈吧。没想到。雄鸡母狗面对吗？大家老眼睛看着，为年迈再不会是线路考验没？雄鸡母一面面对着泥巴喂，现实到刚从雄鸡母出来，是一般三样皮身，也是分别住着母喂皮巴的。大妹妹，早些年生女的来追别的男人，总给个正边样没雄鸡接追没事了的喽。七千变阿皮皮，用只木骨地扫布，露你的大包包。第一转，洗车骨阿西瑞，明阿只拖断背瓦路，真表只马人。第二嘛，第家的一月节，第二空阿瑞，比我昂，只马的龙兰的三不变阿臭亚马娃。三变布骨瑞的阿家是阿高的，洗车水骨泡酒的沙瑞，下不巴，睡眠真不巴。过追的双毛奶奶一天，吃着累累又怕怕，但嘛真吃追，嘎啦瑞，虽然吃着用积木堆瑞温拉比，早十年嘛阿啥初步个，一千嘎啦得加蛮好包，六早十股送得吧，今朝的领导不话报啥嘛，得出来讲那个，今朝是啊，艾丽家姐。Group Parason, Tinago, Nunu, Tritri, Gimsai Kevare. Tuha, Luta Petapo, Nale Lebi, Tro Trinyane, Miami, Timatu Lepipare. Tinido, Tinago, Duyongane, Cotribare. Noma, Mima, Jasaine, Soy Muri, Longani, Elo, Naton Tamide. Me Arigu, Shimpiame. Diloga Jima, Pamia, Jasia, Shilole. Napipi, Mimpipi.不都没说，我话起个熊来着讲咯，这一切一两两，别多呀嘛啦。
သူပြောတဲ့စကားတွေခုထိနားရဲဆွဲနေပြီးအမြင်တရိယနေမှာပါငါ့ကိုကြည်စမ်းသားငါ့မင်းကိုအကြံလေးနည်းနည်းပေးမလို့ပါဒီလောကကြီးထဲမှာမင်းကြောက်ရမှာကဖရာသခင်ပဲဖရာကိုယုံကြည်ရမယ်လေးစားရမယ်ဆိုတဲ့အတိတ်ပဲဖရာကလွယ်ပြီးတခြားဘာမှကြောက်စရာမလိုဘယ်ရာကိုမှဘသူကိုမှလည်းမကြောက်နဲ့သူပြောတဲ့စကားကိုကျွန်တော်သဘောပေါက်လိုက်ပါတယ်ဖះကိုမကြောက်ရအောင်ဆိုရင်ဖះမကြိုက်တဲ့အလုပ်တွေမလုပ်ရုံပဲရှိတော့တာပေါ့ကိုကြောင်တစ်ဖက်သားကိုကြောင်တစ်ဖက်သားဒုက္ခဆင်းရဲရအောင်မလုပ်ဖို့မတရားတစ်ဖြင့်စီးပွားမရှာဖို့မကောင်းမှုဒုစရိုက်တွေရှောင်ကျင်ဖို့ကိုကျင်တရားကောင်းမှုဖို့တွေဟာစိတ်တက်ခိုင်မာရည်ရဲ့အခြေခံတွေဖြစ်ပါတယ်တနည်းအားဖြင့်ရင့်ကျက်တည်ကြည်တဲ့စိတ်တက်ကတမာရီအားကောင်းလာစေသလိုတမာရီအားကောင်းသူဟာအကြောက်တရားကျင်းဝေးမှာပါပဲဒီလောကကြီးမှာစိတ်မချမ်းမြည်တဲ့လူတွေနဲ့ပြည့်နေရတာကတခြားလူတွေကိုကြောက်တဲ့စိတ်ကလွှမ်းမိုးတဲ့တန်ခံနေရလို့ပဲလို့ပြောရင်မမှားပါဘူးအလို့တမားတွေကသူတို့လှုပ်ရှင်တွေကိုကြောက်နေတယ်ဘုံဝမရင်တွန့်ဆုံနေတဲ့လူတွေကယုံကြည်အားကောင်းတဲ့လူတွေကိုကြောက်နေတယ်စနီးမယားတွေကလင်းယောက်ျားတွေကိုကြောက်ရွံ့နေတယ်။တချို့ယောက်ျားတွေကသူတို့မိန်းမတွေကိုကြောက်နေတာလည်းရှိရဲ့။ဒီကိစ္စဆိုရင်မိဘတွေတောင်တာသမီးတွေကိုကြောက်နေရတယ်။တချို့လူတွေဟာကိစ္စတစ်ခုအသင်းရဲ့ဖွဲ့တစ်ခုမှဝေမပါရဲပဲနောက်ဆုံးနေမိတာကအဲ့ဒီတဲကတယောက်ယောက်ဟာသူတို့ကိုအားငယ်တိမ်ငယ်အောင်လှုပ်ထားလိုပါပဲ။လူကြောက်စိတ်ကိုဘလို့နည်းနဲ့အနိုင်ယူမလဲ။ရှဲ့ရွံ့နေတဲ့လူတွေကိုကူညီပါအုပ်စုတိုင်းမှာရှဲ့ရွံ့နေတတ်တဲ့လူတွေအများကြီးရှိနေပါတယ်သူတို့ဘသူတွေဆိုတာသိရင်အံ့ဩစရာပါဥပမာအတန်ကြဲလောင်ကြဲလောင်နဲ့ပြောတဲ့သူတွေဟာသူ့ရဲ့အားငယ်မှုကိုဖုံးကွယ်နေတာမျိုးဒီလိုလူများကိုတယောက်ချင်းရွေးထုတ်ပြီးသူ့ကိုကူဆိုင်အကြောင်းပြပေးပါဒါဟာသူ့ကိုကူညီရာရောက်တယ်လို့သူကလည်းပြန်အကူအညီပေးပါလိမ့်မယ်။နင်ကိုဟာကိုပဲလုံးဝဖြစ်ပါစေ။ကိုဟာသူမဟုတ်ဘူး။တခြားလူဘယ်တယောက်နဲ့မတူပဲကွဲပြားခြားနာတယ်။စင်စစ်တော့ကိုဟာကိုဘဝနဲ့ကိုဖြစ်လာတာပါ။ဒီအတွေးမြင်ကတခြားလူတွေရဲ့ကြီးစိုးချဲ့လိမ့်မယ်တန်ခံရမယ့်ဘဝကလွမြောက်စေပါတယ်။တစ်ဖက်လူအကြိုက်လိုက်တယ်ဆိုတာလေလူကြောက်တဲ့အတိတ်ပဲပါပဲ3လူတစ်ဖက်သားကိုမြစ်တာထားပါလူကြောက်တဲ့ယောဂါကိုအထီးရောက်ဆုံးနဲ့အကောင်းဆုံးကုသချက်ကတော့လူတွေပေါ်ချစ်ချင်းမြစ်တာထားရဖို့သင်ကြားတာပဲဖြစ်ပါတယ်ခွန်အားပြည့်ဝတဲ့မြစ်တာတရားကကြောက်စိတ်ကိုပယ်ဖြောက်ပေးနိုင်ပါတယ်ခွန်အားပြည့်ဝတဲ့မြစ်တာတရားကကြောက်စိတ်ကိုပယ်ဖြောက်ပေးနိုင်တယ်လို့ကျမ်းစာတွေမှာပါပါတယ်လူချင်းချင်းပေါ်စစ်စစ်မှန်မှန်တန်မိုးထားပြီးလေးစားမှုတွေပုံရှိတာနဲ့မြ။သူတို့ရှေ့မှာမှာကိုကတိမ်ငယ်ရမှုတွေပုံနေလာလေပါပဲ။ပြီးတော့လဲသူတို့နဲ့ပုံမှန်ပေါင်းသင်းဆက်ဆံရေးပုံမလွယ်ကူလာမှမလွဲပါဘူး။လေစူတောင်းမြစ်တာပို့ပေးခြင်းကိုနဲ့ဆက်ဆံရမှာအဆင်မပြေသူတွေကိုနောက်တွန့်နေမိတဲ့သူတွေအတွက်မြတ်တာပို့ပြီးစုမွန်ကောင်းတွေတောင်းပေးပါသူတို့တွေစမ်းမချမ်းသာပြီးပြည့်တနာတွေဖယ်ရှင်းနိုင်ပါစေစသဖြင့်ပေါ့ဒီခါမှာဒီလူတွေကအချိုးပြောင်းပြီးကိုယ့်ကိုအရေးထားဆက်ဆံလာကြတာအံ့ဩစရာတွေ့ရပါလိမ့်မယ်ကိုယ့်ဖို့လဲသူတို့ကိုခံညာကြောက်ရွံ့မှုတွေပျောက်သွားတော့မှာပါပဲဆုံးရှုံးမှကြောက်စိတ်ကိုအဆုံးသတ်ဖို့ရသောအဖြစ်လူတွေဟာဆုံးရှုံးမှကြောက်တဲ့စိတ်ကြောင့်အကြီးအကျယ်ဒုက္ခရောက်ရတယ်လို့အဆိုရှိပါတယ်။ကြောက်စိတ်ကကိုယ့်ကိုအန္တရာယ်ပေးတယ်ဆိုတာမလုတာမရှက်တာတောင့်တွားစေတဲ့အထီးဖြစ်တတ်တာမျိုးမို့ဆုံးရှုံးမှကြောက်မှုကိုရှော့ချပစ်ဖို့လိုပါတယ်။လူတိုင်းလူလိုကြာရှုံးမဲ့ဘက်ကိုဥတည်ပြီးစိတ်ညွတ်တတ်ကြပါတယ်။ငါရှုံးမယ်ဆိုရင်ရှုံးဖို့တည်ကြသွားပါပြီ။ဘလိုပဲဖြစ်ဖြစ်အရေးကြီးတာကဆုံးရှုံးမှုကိုဘယ်နည်းနဲ့တုံ့ပြန်မလဲဆိုတာပါပဲ။စင်စစ်တော့
ဆုံးရှုံးမှုကြာရှုံးမှုတစ်ခုဟာအကောင်းဆုံးဆရာဖြစ်နိုင်ပါတယ်ကျွန်တော်တို့ရဲ့အမားတွေတဲကတင်ငန်းစာယူပြီးမလုံတဲ့နာတွေကိုမှတ်ရပါမယ်ပြီးတော့လဲကျွန်တော်တို့ရဲ့အောင်မြင်မှုတွေကအမှန်ကိုဘလို့လုတ်ခဲ့တယ်ဆိုတာသိယူဖို့လိုပါတယ်ကြာရှုံးမှုနဲ့အောင်မြင်မှုနှစ်ခုစလုံးရှောင်ရံဆောင်ရံတွေကိုရှာဖွေဖော်ထုတ်ထားရပါမယ်ပညာတွေယူရမယ်နားလည်မှုအသစ်တွေစုဆောင်းရပါမယ်အစပထမမှာဆုံးရှုံးမှုရဲ့ကြီးစိုးလွှမ်းမိုးမှုလို့ထင်ရတဲ့ထဲကအေယာမအောင်မြင်မှုတွေရယူနိုင်ပါတယ်ဒါပေမဲ့ဆုံးရှုံးမှုဟာဆက်ဆုံးရှုံးမှာပဲလို့လက်ခံထားလိုက်ရင်တော့တသက်လုံးထာဝရဆုံးရှုံးမှုပဲအပြည့်ထွက်မှာပါဒီတော့ဆုံးရှုံးမှုတစ်ခါကြုံဘူးတယ်ဆိုရင်တေချာတတိထားကြည့်ပါ။ဘာကြောင့်ရှုံးခဲ့ရတယ်ဆိုတာကိုကိုပြန်မေးပါ။ပြီးပါနတ်လိန်မှာဉာဏ်ပညာတွေနဲ့စွမ်းရည်တွေထက်ချက်ပြီးပြန်လုပ်ပါ။ငါကြရှုံးမှာပဲဆိုတဲ့အတွေးကိုနည်းနည်းလေးမှခေါင်းနဲ့မထည့်ပါနဲ့။ဒီလိုလေးချက်မှုကကြရှုံးဆုံးရှုံးမှုအကြောင်းနဲ့ပတ်သက်တဲ့ဖြစ်ရက်တွေအတွက်ခွန်အားတွေဖြစ်ပေးမှဖြစ်တယ်လို့အောင်မြင်မှုအတွေးတွေလည်းတိုးပွားလာစေမှာဖြစ်ပါတယ်။ကြောက်စိတ်ကိုမေတ္တာဖြင့်အနိုင်ယူဖို့လူငယ်တယောက်ကစနေရီတင်းမှာကတ်ထန်တဲ့မျက်နှာထားရှိနေတဲ့သူ့လှုပ်ရှင်တစ်ထင်းနဲ့ပတ်သက်ပြီးကျွန်တော်ကိုလာတိုင်ပင်ပါတယ်။သူရုံးငန်းလေးခေါ်တဲ့အခါကျွန်တော်တကူလုံးတဆက်ဆက်တုံနေတလို့ပါပဲ။ကျွန်တော်အလုပ်ကလည်းနေတိုင်းသူ့ကိုအစီရင်ခံစာတင်ရတာပါကျွန်တော်ကသူ့တတိခုလိုမာကျော်ခတ်ထန်နေတာဟာသူ့ရဲ့ကိုယ်ရေးကိုယ်တာပြဿနာတွေနဲ့စိတ်ညစ်ညူးစရာတွေရှိနေတာဖြစ်မယ်လို့ထင်ကြောင်းပြောပြခဲ့ပါတယ်ပြီးတော့သူ့ကိုရဲရဲဝံ့ဝံ့နဲ့တရင်တနည်းချေချေငယ်ငယ်ပြောဖို့အကြံပေးပါတယ်တတ်နိုင်ရင်မေတ္တာပို့ပေးဖို့ပါပါတယ်ဟာဒီပုံကိုယ်ကိုအဲ့လိုကြိုးစားရတာတန်တိုင်းကြီးကိုထူရသလိုဖြစ်မှာပါပဲလူငယ်ကစင်ကြေပေးတာပါကျွန်တော်ကလည်းကြိုးစားကြည့်ပါလို့ပြောခဲ့တာပါလူပဲကွာတန်တိုင်းမဟုတ်ပါဘူးလူတယောက်ကိုလူလူဆက်ဆံရင်လူပြန်ဖြစ်လာပါလိမ့်မယ်ဒီလိုနဲ့ဝန်ထမ်းလူငယ်ဟာကျွန်တော်အကြံအတိုင်းချစ်ခင်ရင်းနှီးမှုမေတ္တာတရားခင်းလိုက်တာသူတစ်ထေးလဲတစ်ဖြည်းဖြည်းနှူးညံ့ပျော်ပြောင်းလာရပါတော့တယ်နောက်ဆုံးမှာသူတို့နှစ်ယောက်ကြားပေါင်းသင်းဆက်ဆံရေးလဲညံ့ညောသွားရကလူငယ်လေးရဲ့သူ့တထေးကိုကြောက်တဲ့စိတ်လဲလွင်ပြောက်သွားတဲ့အထိပါပဲစစ်မှန်တဲ့မြေတားနဲ့ခင်မင်ယဉ်နိမှုဟာတခြားလူတွေကိုကြောက်တဲ့အကြောင်းတရားတွေကိုအနိုင်ယူနိုင်ပါတယ်လူကြောက်စိတ်ကအပြည့်အဝလွင်မြောက်ဖို့ကကိုယ့်အတီနဲ့တတိကိုနိုင်နိုင်နင်းနင်းထိန်းချုပ်တာတခြားလူတွေရဲ့လိုအပ်ချက်တွေကိုကယူဆိုင်တာပဲဖြစ်ပါလိမ့်မယ်ဆုံးရှုံးမှကြောက်တဲ့စိတ်ကိုအနိုင်ယူနိုင်တာလောက်ဒီလောကမှာကျေနပ်ပီတိဖြစ်စရာကောင်းတာရှိမှာမဟုတ်ပါဘူးကိုဘကစနစ်တကျစီမံကိန်းချမှုတည်ယူမှုတွေးတောမှုလေ့လာမှုလှုပ်ဆောင်မှုယုံကြည်မှုမေတ္တာရှေ့ထားမှုဆိုတဲ့ရှေ့ပြေးလက်နက်တွေကန့်ဆောင်ပြီးရင်ဆိုင်မယ်ဆိုရင်တော့ဆုံးရှုံးမှကြောက်စိတ်ကိုကောင်းကောင်းကြီးအနိုင်ယူနိုင်ပါပါလိမ့်မယ်တတိယလေဝတ်ချက်တတိယအစွမ်းဟာဆုံးရှုံးမှုကိုမျိုးသားဖြောင့်မတ်စွာဝန်ခံရဲပါတယ်ဒီနောက်အောင်နိုင်အောင်ပြန်ကြိုးပမ်းတာပဲဖြစ်ပါတယ်ဒီလိုအောင်စိတ်မွေးတာကကြောက်စိတ်ကိုထိန်ချုပ်နိုင်ပါပါပဲမော်ရီရှယ်ဘာလီယာဟာသူခေတ်မှာတော့ရှမ်းရှမ်းတောက်အမှုပညာရှင်တဦးပါနဲ့တော်လေးကြလို့သူ့ဥပညာတတန်းတဝက်လောက်ရှိတဲ့တညမှာစင်မော်မတက်ခင်ရုတ်တရက်မခံမရက်နိုင်အောင်မိုးဝေသွားခဲ့ရပါတယ်အဝေးကနမိတ်ဆိုးတွေရောက်လာပြီလို့တောင်ထင်မိတဲ့အထီးပါအုံနောက်တစ်ခုလုံးမီးတောက်လောင်နေသလိုပါပဲရှောက်လက်စလမ်းကြောင်းအတိုင်းပြန်ရောက်အောင်အသေးအတန်ကြိုးစားရင်သူ့စိတ်တွေဟာရှုပ်ထွေးနောက်ကျနေပါတယ်သူ့ဘဝတော့ညှော်လင့်ချက်မရှိတော့ဘူးလို့ပဲခံစားရတယ်။အဲ့ဒီညကသူ့လက်ထောက်တရုပ်ဆောင်တွေကသူ့ကိုဝိုင်းဝန်းဖုံးဖိပြီး
ဒါပေမဲ့နှိရှေလာများအလွယ်တကူရှိခဲ့တဲ့ကိုကိုကိုယုံကြည်မှုနဲ့ကိုယ်ပိုင်အမှတ်လက္ခဏာတွေပျောက်ဆုံးခဲ့ရပါတော့တယ်။သူဟာတုံဆိုင်နှောင်နေပြီးအထက်ထက်အငုံငော့တွေဖြစ်နေရတယ်။သူဟာနာမည်ကျော်ဖျော်ဖြေတင်ဆက်သူမင်းသားဘဝမှာကြာရှုံးမှုကိုစတင်ကြုံလာရတော့တာပဲပေါ့။ပြင်သစ်တောင်ပိုင်းကဒေါက်တာ ရောဘတ်ဂျူဘီရဲ့စက်မှတ်ကုတမှုရဲ့အခြေအနေရမော်ရီရှေဗာလီယာဟာနာနာနေနေအပန်းဖြေခဲ့ရပါတယ်။ကျောက်ဟာလောကရန်ရဲ့ရိုင်းနှက်ခံရသူဖြစ်ခဲ့တယ်။ကြာရှုံးမှာကိုကြောက်လန့်ခဲ့ရတယ်။အနာဂတ်ဆိုတာကျောက်တွင်ရှိတော့ပါဘူး။သူကဆရာဝန်ကြီးကိုရင်ဖွင့်ခဲ့မိပါတယ်။ဆရာဝန်ကြီးကသူ့ကျောင်းတွင်ပျက်စီးနေတာကို ပြန်ခေါင်းအောင်လမ်းကြာကြီးရှောက်ဖို့အကြံပေးတယ်။ဒါပေမဲ့လည်းအတွင်းစိတ်ခံစားနေရတာတော့မပြောက်ပါဘူး။သူ့ကိုယ်သူယုံကြည်မှုတွေအားလုံးပျောက်ဆုံးကုန်တာကြောက်ပြီးရင်ကြောက်ကြောက်တဲ့ထက်ကြောက်လာတယ်။ဆရာဝန်ကြီးရဲ့အကြံပေးချက်ကိုလိုက်နာလုံဆောင်ပြီးတဲ့နောက်သူဟာရွာခမ်းမကပရိသတ်အုပ်စုငယ်လေးတစ်ခုကိုဖျော်ဖြေခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တွေးကြောက်နေတယ်။ကျွန်တော်စိတ် လွတ်မတွားပါဘူးလို့အမခံချက်မရှိသလိုပါပဲ။အဲလိုဆိုတော့ဆရာဝန်ကြီးကပြောတယ်။အရှုံးကိုကြောက်စရာမလိုပါဘူး။စင်မော်ကိုထတ်တက်ရမှာကြောက်နေတာ။ဒီလိုနဲ့ငါတော့ပြီးပါပြီလို့မင်းကိုမင်းပြောနေတာ။ကြောက်စိတ်ကမင်းထွက်ပြေးဖို့အကြောင်းပြချက်မဟုတ်ဘူး။အဲ့ဒါစင်ကြေးတွေပေးနေတာ။တတိကောင်းတဲ့လူကကြောက်စိတ်ကိုရင်ဆိုင်တိုက်ပြီးအနာယူတာပဲ။မော်ရီဟာ သူနောက်တစ်ကြော့စင်မော်ပြန်တက်ရမယ့်အရေးမှာဘာမှမသိတဲ့ကြောက်စိတ်ဒုက္ခပေးတာကိုခံရပါတယ်။ဒါပေမဲ့အဲ့ဒီကြားတဲ့ကပဲဇွတ်မိတ်တက်ခဲ့ရာကအရှင်လိုကြကြနာနာကောင်းကောင်းကြီးတင်ဆက်ပြော်ပြနိုင်ခဲ့ပါတယ်။စိတ်တက်တွေလည်းမြင့်တက်လာပါတယ်။ကြောက်ကြောက်စိတ်ကိုအနိုင်မယူနိုင်မှဝန်ခံရမှာပါပဲ။ဒီကြားတဲ့ကသူ့ကိုဘေးချိတ်ပြီးဆက်လုလိုက်တာ ကျန်စီထားတဲ့အတိုင်းကွက်တိဖြစ်သွားတယ်။အဲ့ဒီညာကစပြီးမော်ရီရှေဗာလီယာဟာမြို့တကာနယ်တကာလှည့်လို့ပရိသတ်တွေရှေ့မှာဖျော်ဖြေပွဲတွေစက္ကနိုင်ခဲ့တာတော့ပါပဲ။ကျောက်တွေ့ကြုံရကျောက်စိတ်ကိုဝင်တိုးပြီးဖောက်ထွက်ဖို့တင်ပေးလိုက်တာပါ။ကျောက်စိတ်ပြောက်အောင်လုံကြုံစိတ်ချရတဲ့အနေအထားရောက်တဲ့အထိဆောင်းလို့ကတော့ဘယ်တော့မှရလာမှာမဟုတ်ဘူး။တောင်တွေက သူတို့ပေါ်တက်ဖို့ကြောခင်ပေးတာမှမဟုတ်ပဲ။တက်တဲ့လူကတော့ရုံးတက်ရတာ။ပြေးပွဲမှာအနိုင်ရမယ်ဆိုရင်ပျော်ရွှင်မှုကပန်းနိုင်မှာကြုံနေမှာပဲပေါ့။ဒါကြောင့်ကြောက်ရမှာကိုတွေးမကြောက်ပါနဲ့။ကြောက်တယ်ဆိုတာရိုးရိုးသားသားဝန်ခံမှာ။ပြီးတော့ကြောက်တဲ့ကြားကပဲမမှုတဲ့ပုံစံနဲ့လှုပ်ရှားရှိတာစွလုပ်ပါ။ကြောက်စိတ်ဟာနောက်ဆုတ်သွားရတယ်လို့ကိုကအောင်ပွဲခံနိုင်ပါလိမ့်မယ်။